ที่นับไปก็จะสาเลยอ่ะโอ้แต่เช่นในปูเปกี้อ่ะนี่เอ็นตัวจ่ายลูกสุรรอดรอเลี้ยววายันสุรรออยู่ป่ะจะโน่ป่ะကျွန်တော်လွန်ခဲ့တဲ့ဒါ9နှစ်6နှစ်လောက်ကကျွန်တော်တို့ဇလန်ရယ်လီတခုမှာဇဝင့်တေးအဖြစ်ဟိုတချင်းလေးတပုတ်လိုတယ်ကျွန်တော်တို့ပါဝင်ပြုဆောင်ထားတာအဲ့မှာကျွန်တော်ရေးပြီးတော့ဟိုကျွန်တော်ပဲဆိုထားတာပေါ့နော်အဲ့ဆမိတ်မပြေပန်းမကြွေတဲ့အဲ့ဒီဇာကလေးထဲမှာကျွန်တော်ကအဲ့ဒီတခြင်းလေးကိုရေးထားတစ်ဖက်သက်ပေါ့တငယ်ချင်းဘက်ကနေပြီးတော့ဗဲချင်းနေမယ်ဘာပဲဖြစ်ဖြစ်ဟိုပိဆက်သွားမယ်အဲဆိုရဲပုံစံမျိုးလေးရေးထားတာအဲ့ဒီတခြင်းလေးဟိုဒါအခုကျွန်တော်ဒါဒီမှာကြတော့ MTV လေးရိုက်နေတာဒီမှာဟိုကောင်လေးကတော့ဟိုစပွဲတို့လေးပေါ့ကောင်မလေးနဲ့တငယ်ချင်းလေးပေါ့ကောင်မလေးကတော့ဟိုဘယ်လိုမှအခြေအနေမတူတဲ့နှစ်ခုပုံစံမျိုးလေးကျွန်တော်တို့ရိုက်ကူးထားတာပါခင်ဗျာဟုတ်သူကြိုက်နေတဲ့ကောင်မလေးကတခြားကောင်လေးနဲ့ရေးစားဖြစ်နေတဲ့အဲ့လိုပုံစံမျိုးတခြားရည်စားတယောက်နေရာမှာကျွန်တော်ကတယောက်ဆောင်ပါဝင်တယောက်ဆောင်ပေးရပါတော့တကမ်းပါပဲကျွန်တော်အမြဲတမ်းပြောရွှေရွှင်နဲ့အဲ့လိုမျိုးနေရတဲ့ character မျိုးတွေပဲတွေ့ရတဲ့ခါကျဒီမှာတော့နည်းနည်းလေးတော့ feed ထားပါတယ်လို့မတူညီတဲ့ဟာလေးပေါ့နော်ပြီးတော့တချင်းကလည်းကျွန်တော်အစိုးရတယောက်တော့မဟုတ်အစိုးရတယောက်မဟုတ်ဘူးဆိုတော့လေဟိုဆိုထားတာအကောင်းဆုံးဖျောက်အောင်ဆိုထားပေမဲ့လည်းလိုအပ်တာရှင်လည်းနာတော်တာဆင်ပေးကြပါ MDB ကိုလည်းအကောင်းဆုံးဖျောက်ရိုက်ထားပါတယ်အမှတ်တရအနေနဲ့ပဲ MDB လေးထွက်တဲ့ခါကျရင်လည်းသဘောကျနှစ်ချိုက်အားပေးရဆိုရင်လည်း like and share လေးလုပ်ပေးပါလို့ထုံးစံတိုင်းပဲပြောချင်ပါတယ်ခင်ဗျဟုတ်